CPU ต้องใช้ในโฟนนี่มั้ยFastboot mode recovery mode download mode เนี่ย not tab mode ต้องกูทัชชี้ได้ by less or diagnostic mode เนี่ย Qualcomm HS USB Jury Loader 980 HS USB ก็ high speed USB ก็ Jury Loader 980 Qualcomm MMC storage mode 960ဆိုပြီးတော့ not tab mode ต้องกูရှိတယ်အလွယ်တကူဆို diet mode ရယ် diet mode လို့ခေါ်တယ် diet mode ရယ်980 960ဆိုပြီး not tab mode ต้องกูရှိတယ် तू ဒီ mode ต้องกูမှာ तू အလုံးနဲ့ तू လုပ်လို့ရတယ်ပုံမှန် Facebook mode ဆိုရင် Facebook ကိုမှရလို့ရတယ် recovery mode ဆို recovery ရတယ် factory reset ချတယ်အဲ့လိုလုပ်လို့ရတယ်လို့မျိုးပဲဒီ diet mode 980 960ဒီ mode သုံးခုမှာသူ့အလုံးနဲ့သူလုပ်လို့ရတယ်နံပါတ်1 diet mode ဘာ diagnostic mode diagnostic mode diet mode ဘာလုပ်လို့ရလဲဆိုတော့ NV juicium packet restore လုပ်လို့ရတယ် NV juicium ဆိုတာဘာလဲဆိုတော့ NV ဆိုတာ non volatile non volatile ram ကိုပြောတာ NV ram ကိုပြောတာ non volatile ram ram not ram ပဲ ram ဆိုတာတကယ်တမ်းဆို power ပိတ်ပြောင်းဝင်လိုက်ပြောင်းသွားမှာဗျာအခုအတရား non volatile ramnan volatile ဆိုတော့ volatile ဆိုတော့အငွေ့ပြန်တယ်လို့ပါလာပြန်လို့ရတယ် nan volatile ဆိုတော့အငွေ့မပြန်ဘူးပြောရရင်တော့ပြောင်းမသွားဘူး ram တော့ ram ပဲဒါပေမဲ့ power battery ပြောင်းဝင်လဲပြတ်မသွားဘူးအထက်မှာဘာရှိလဲဆိုတော့ extension ကကျူစီရန်နဲ့လာတာအထက်မှာဘာရှိလဲဆိုတော့ network configuration file နဲ့ရှိတယ် network configuration file ဆိုတာဖုန်းပြောလို့ရတဲ့ file နဲ့ပေါ့အမှဒီ file တမှားပြီးတော့ထည့်မိတာတော့ပြတ်နေရတော့ဆို apply mode ကြီး automatic ဖြစ်နေရတော့ line မတက်တာတော့ဖြစ်လိမ့်မယ်ပြီးတော့အထက်မှာ imei နဲ့ mei တွေနဲ့ရှိ imei နဲ့ mei တွေနဲ့ရှိတယ် nv ထဲမှာnan volatile ram နဲ့မှာ imei နဲ့ mei နေရှိရဲ့ network configuration file ရှိတယ်။အဲ့ဒီက imei နဲ့ mei နေကပြတ်ပြီးတော့ network configuration အပိုင်းအကောင်းနေမယ်ဆိုတာဖုန်းပြောလို့ရတယ်။ပြောလို့ရတယ်။ imei နေလက်အဲ့ဒါပြတ်ပြီးတော့ imei နဲ့ mei နေပြတ်ပြီးတော့ network configuration အပိုင်းနေကောင်းနေမယ်ဆိုရင်ဒါဖုန်းပြောလို့ရနေလိမ့်မယ်။ဒါမဲ့ dnb တစ်ခုလုံးပြတ်သွားရင်တော့ဖုန်းပြောလို့မရဘာလို့လဲပြီးတော့ IMEI MEI လည်းရောပြတ်သွားမှာဘာလို့လဲဆိုတော့အဲထဲမှာရှိတာလေ IMEI နဲ့ MEI တွေကဒီ NB ထဲမှာရှိတယ် IMEI MEI တွေအတွင်းထဲကရှိတယ်အဲ့ဒါလေးပဲပြတ်သွားရင်ဖုန်းပြောလို့ရအောင်မယ် network configuration အပိုင်းကကောင်းအောင်မယ်ဖုန်းပြောလို့ရအောင်မယ်ဒါမဲ့ဒီ NB တစ်ခုလုံးပြတ်သွားမယ်ဆိုရင်တော့ဒါဖုန်းပြောလို့မရတော့ NB RAM တစ်ခုလုံးပြတ်သွားမယ်ဆိုရင်ဖုန်းပြောလို့မရဘူး NB RAM ဘယ်အချိန်မှာပြတ်လဲဆိုတော့ eMMC အလွတ်အသစ်ကန်ရင်ပြတ်တယ်ပုံဖန်ဝဲရင်ပြတ်တယ် eMMC တစ်ခုလုံး format ချပလိုက်ရင်ပြတ်တယ်ပုံဖောင်းဝဲရေးလာဆိုတော့သူက format ချပြီးမှ format ချပြီးမှ eMMC ရေးလို့ရတာပြောရရင်သူ့အပေါ်မှာ bootloader နှစ် file ရှိတယ်အဲ့ဒါ eMMC format ချတဲ့ file ပါတယ် eMMC ကို format ချပြီးတော့မှပြန်ရေးရတာအဲ့တော့ eMMC ကို format ချရင်ပြတ်တယ် eMMC အစ်စ်မှာဆိုပြတ်တယ်ဒီကောင်ကပုံမှန်တိုင်းဆိုရင်တော့မပြတ်ပါဘူးအဲ့တော့ဒီ AMI ပြောင်းလို့ဖုန်းပြောလို့မရဘူးဆိုတာ Samsung မှာပဲရှိတာကျန်တဲ့ဖုန်းတွေမှာမရှိဘူးဘာဖြစ်လဲဆိုတော့ network configuration အပိုင်းတွေအကောင်းနေသေးတယ်အဲ့ဒီပိုင်းတွေကောင်းတယ်ပြောရရင်တော့ modern ထဲလိုက်လိုင်းတက်သွားလိမ့်မယ်အဓိကအဲ့ဒါပဲ modern ထဲလိုက်တက်သွားလိမ့်မယ်ဒါမဲ့ဒီ NV တစ်ခုလုံးပြတ်သွားရင်တော့ MEI နဲ့ IMEI လည်းပြတ်သွားမှာเนาะအဲ့ဒါဆို network ဘိုင်းနဲ့လည်းပြတ်သွားမယ်နှစ်ခုလုံးရောပြီးပြတ်သွားမယ်ဒါဆိုဖုန်းပြောလို့မရဘူးပြောချင်တာ IMEI ပြောင်းနေုံနဲ့ဖုန်းပြောလို့ရတာဟုတ်ချင်လည်းဟုတ်မယ်မဟုတ်ချင်လည်းမဟုတ် MEI ကတကယ်တမ်းတော့ကဏ္ဍလေးပဲရှိတာโอเคเนาะဒါ diagnostic mode မှာဒီလိုလုပ်လို့ရတယ်ဟုတ်ပြီ diagnostic mode ကိုဘယ်လိုဝင်ရမလဲပေါ့diagnostic mode ကိုဘယ်လိုဝင်ရမလဲအမှ recovery mode ဝင်ခြင်း factory reset ချတယ်လို့ recovery mode ဝင်ခြင်း volume amp နဲ့ power နဲ့တွဲနေတယ်လို့မျိုးအခု imei ရေးခြင်းလို့ diagnostic mode ကိုဝင်ခြင်းဘယ်လိုဝင်ရမလဲဘယ်လိုဝင်ရမလဲဆိုတော့ number 1ဒါ Huawei phone တွေအတွက်ပြောပြမယ် Huawei phone တွေကို product 2846509#*#2846509#*#ကြိုင်လို့ project မီလူပေါ်လာတဲ့ဖုန်းရှိတယ်မပေါ်လာတဲ့ဖုန်းရှိတယ်ဒါသိရနော်2846509အခုလုံးဘူးလား imei ရေးဘူးလားမြည်ဘူးတယ်မလားမြည်ဘူးလားမြည်ဘူးတခါမှမြည်ဘူးဟုတ်ပြီຢာကြည့်လိုက်မယ်သူပြောဆိုတာ Huawei အတွက်ပြောတာเนาะကျန်တဲ့ hardware မပြောသေးဘူး Huawei *#2846#*#6 ຢາကြည့်လိုက်ပေါ်လာတဲ့ဖုန်းရှိတယ်မပေါ်လာတဲ့ဖုန်းရှိဒီကောင်ကပေါ်မလားဒီကောင်ကပေါ်မလားသိပြီလားပေါ်လာတယ်ဖုန်းရှိရဒီနောက်မှာ project menu ဆိုပြီးတော့ပေါ်လာတယ်ဖုန်းရှိရမပေါ်လာတယ်ဖုန်းရှိမပေါ်လာတယ်ဖုန်းဆိုရင် diet mode ဘယ်လိုဝင်မလဲပေါ်လာတယ်ဖုန်းဆိုဘယ်လိုဝင်မလဲနှစ်ခုခွဲတယ်မပေါ်လာတယ်ဖုန်းဆိုရင်အောက်က command ရိုက်ပြီးဝင်တယ် adb shell su-c subprocess.usb.config diet command adb အဲ့ command နဲ့ဝင်တယ်ကျွန်တော်ရိုက်ပြမယ် root တော့ရှိရမယ်ပေါ့ root machine တော့မရမပေါ်လာတယ်ဖုန်းဆိုရင်ဒီ command ရိုက်ရမယ်ဒီကောင်ကXiaomi တွေမှာလည်းရတယ် Qualcomm CPU သုံးထားတဲ့ဖုန်းတွေအတိုင်းမှာရတယ်တော်တော်များများမှာရတယ်အဲ Huawei တော့မရဘူးပေါ့2846509ကိုရိုက်လို့ project menu ပေါ်လာတဲ့ဖုန်းတွေမှာတော့မရဘူး Xiaomi တွေမှာရတယ် Qualcomm CPU သုံးထားတဲ့ဖုန်းတွေအတိုင်းမှာရတယ်တော်တော်များများမှာရတယ်
来讲 ，ADB share。还是有，然后呢，但是交易是可以留了一下的，但交易保险留了一下的，好比呢，加点 max set process dot usb dot config， 大家干嘛 ？ADB， 叫 device manager 的小框架呢？อันนั้นได้ไหม driver ได้คุณได้ไหมดีละไปได้ไหมจะมาปอนมาได้ละก็ HS USB Android Diet คู่จะติดดีเอาไปละเดี๋ยว Diet บอก driver Diet บอก driver โอเคเนาะดีโหลดได้ละไหมได้ดีโหลดได้ไหมได้ IMEI ID ยี่โลยาบิบิโร่ Choose ยันบัคก์ Restore โหลดยาบิ Choose ยันบัคก์ Restore เนี่ย IMEI ID ยี่ได้เนี่ยนักคุณโหลดยาบิเอาไปเนาะ IMEI ID ก็จูเซียบักก์รีสโตร์ลงไลน์ได้ไหม MEID อะพาลุลุยาเลยจ้ะอินเทอร์เน็ตบอร์ดได้ไปจ้าลุยาเลยโคดีมีอะไรจีอาร์โร่ 007 นี่จีอาร์โร่ท่าจ้าลุยาเลยที่แค่นั้นอะไรตีดมันดูว่าเอาไปเนาะไลน์ได้พวกอันที่เก่าเลยคัสเตอร์มาเนี่ยจ้ะจูเซียบักก์รีสโตร์ลงได้อะคอนโดไหมโอเคเนาะที่ได้บอร์ดได้เป็นตัวจูเซียบักก์รีสโตร์ลงลุยาเลยที่คอมเมนต์ยายาไหม ADB share SU minus C ได้ยาคอมมา ADB จันทร์ที่สายเลยไปเลยมันเอาไปด้วยสายเลยไปเลยไม่ใช่เรื่องอะไรก็ย้ายโลโปรเจกต์มีดูมาบอร์ดอะไรฟุกกันบอร์ดอะไรฟุกปอลาร์เนี่ยฟงชีเอ้ยอุบมาตามนี้วะจะเอาฟงหรือเปล่าได้จริงไหม star hash นี่ใช่หรือเจ้าอาคองดูคองกู star เดี๋ยวแม่เดี๋ยวมาโปรเจกต์เมนูปอลาร์เนี่ยปอลาร์เนี่ยฟงชีปอลาร์เนี่ยฟงตัวเองมาปอลาร์เนี่ยฟงอ่ะดีกว่าไม่ย้ายเลยดับบี้ว่ารู้เลยใช่ไหมมาปอลาร์เนี่ยฟงเอาปอลาร์เนี่ยฟงproject menu ปอลายบาลงอําเลยซอ project menu background setting usb port setting มา manufacture mode ကိုထားအောင်မယ်ဒီမှာ project menu background setting အဲကျွန်တော်ထဲမှာတော့ background debug လို့ပါတော့ဒီကောင် sorry usb port setting ပါတယ် usb port setting မှာ manufacture mode ကိုထားအောင်မယ် manufacture mode ထားအောင်မယ် close name ပဲပြီးတော့ back အောက်မှာ qualcomm background open setting မှာ open နဲ့3ညတစ်လုံးရိုက်ကြည့်316လုံးရိုက်ကြည့်ကျွန်တော် default ဟိုဟာမရှိလို့ရပါပါမပွင့်တော့ဒါ ground shift down ဝင်နေရှိပါမလားမရှိဘူးเนาะတလုံးတလေးညာမပါကြောက်ဟောဝေးတလုံးမှာโอเคကျွန်တော်ဒီတလုံးကလည်းမပွင့်ပြကျင်တယ်လုံးညာမပွင့်ရရရလောလောဆယ်အမှတ်တရားဟိုဟာလောက်ပြီးတော့မှတရားနှိုးပြီးတော့မှလောက်ကြည့်ရပေါ့ဒါသင်တန်းပြတာ ground shift ပလင်းဝင်နေပေးနေ background setting open setting open နဲ့3ညာတလုံးရကြည့်3ညာ16လုံးရကြည့်ဒါတွေတော့ကြားဘူးကြားတယ်မလား3ညာတလုံးရကြည့်3ညာ16လုံးရကြည့်ပွင့်ကျင်လဲပွင့်မဲမပွင့်ကျင်လဲမပွင့်background setting ပွင့်ရင်လည်းပွင့်မယ်မပွင့်ရင်လည်းမပွင့်ပွင့်တဲ့ဖုန်းဆိုဒါအဆင်ပြေပြီမပွင့်တဲ့ဖုန်းဆိုရင်ဗာဆက်လုံးမလဲပေါ့နောက်ထပ်တစ်ဆင့်ဆက်လုံးအောင်မပွင့်တဲ့ဖုန်းဆိုရင် OEM info partition ကို backup restore လုပ်တယ် OEM info partition တကူကို OEM info partition ကိုနောက်တစ်လုံးလေးကနေယူပြီးတော့ဒီဘက်ထဲမှာလာထည့်နောက်ထပ်တစ်လုံး model number 2ရင်ဖြစ်ပြီသူကသူ boot loader lock ရင်ဖြစ်ဖြစ် boot loader lock ဖြစ်ဖြစ် boot loader unlock ဖြစ်ဖြစ်အဲ့ဒါအရင်မကြည့်ဘူး OEM info ဖြစ်ရတယ်နောက်တစ်လုံးเนี่ยဘာဖြစ်လဲဆိုတော့ OEM info ထဲမှာ OEM info နဲ့ဖုန်းနဲ့ kait နေတယ်ဆိုတော့ तू อ่ะ background setting ကိုပေးမဖွင့်ဘူးမ kait တော့ဆိုတော့ तू อ่ะဒါတစ်ခုခုဖြစ်ပြီးဆိုတော့ diagnostic ဆိုတာဘယ်လိုပြောအောင်ကုသတဲ့ဟာမျိုးပေါ့အဲ့လိုမျိုးပမာလို့ပြန်ပြောရင်တော့ဒါဖုန်းကတစ်ခုခုဖြစ်နေပြီဆိုပြီးတော့ပေးပြီးဖွင့်တယ် damage ဖြစ်နေပြီပေါ့ damage ဖြစ်နေပြီဆိုတော့ပေးပြီးဖွင့်တယ်နောက်ဖုန်းတစ်လုံးကနေ OEM info partition ကို backup ထုတ်လိုက်မယ်ထုတ်ပြီးသွားရင်ဒီဘက်ထဲမှာလာထည့်မယ် backup restore command လေးမရတဲ့လူတွေလည်းရှိမှာပေါ့ကျွန်တော်တစ်ချက်ကြည့်ကြအောင်ပြလိုက်ပါဦးမယ်ဟုတ်ပြီ partition တွေဘယ်လို backup ထုတ်မလဲနောက်ပြန်သွားရအောင် command နဲ့ပဲထုတ်ပါလောလောဆယ်ဒါ adb command နဲ့ထုတ်တာဟုတ်ပြီနော်အဲ98ကနေထုတ်တာပါညာမှာပါလေး adb command နဲ့ထုတ်မယ်ဒါတချို့တွေတည်ပြီးသားဖြစ်မယ်မသိတဲ့လူလည်းရှိမယ်တစ်ခါတည်းသာကြည့်ထားလိုက်တော့ adb command နဲ့ထုတ်ပေါ့နံပါတ်1က adb share ပေါ့ adb share ရ su လို့ရรู้ชื่ออ่ะมั้ยรู้ชื่อเดี๋ยวมา hash ติดดอลลาร์ติงกิตาเนี่ย hash ติงกิตาဖြစ်သွားมั้ยဒါဆိုရပြီรู้ชื่อဆက်လုပ်มั้ยနောက်ထပ် command ls minus le dv block platform star bind dash name လို့ဒါချက်ထားလိုက်လို့ရတယ် ls minus le dv block platform star bind dash name ဒီ command ရိုက်ပြီးတော့ enter နှိပ်လိုက်တာနဲ့ကိုဖုန်းထဲမှာရှိတဲ့ partition တွေထွက်လာလိမ့်မယ်ဘယ်ဒီပါဒီ command ရိုက်လိုက်တယ်ဒါဆိုထွက်လာပြီ ddr partitiona boot partition boot partition cache partition fsc partition fsg partition ထွက်လာပြီဒီမှာ logo mic တို့တွေဘယ်နားမှာရှိလဲဆိုတာထွက်လာတာ
ทีนี้ยาบาดิชินตัวเป็นน้ำมาชีเดียวดีน้ำมาพี่อาลีเอ็นน้ำมาทีวีเอากับบล็อกเอากับ MMCBLK 0P4 สุดเลยไฟอ่ะทีนี้ยาเป็นเอบูสุดเลยบาดิชินทีวีเอากับบล็อกเอากับ MMCBLK 0P5 พูดกับดับเบิลทีวีเอากับบล็อกเอากับ MMCLK 0P7ถ้าดูยาบาดิชินเนี่ยถ้าบาดิชินยังแรงจีไรด่ะคุณอาจจะต้องโมเดลบาดิชินเบกัตออกมาละโอเยนเอฟบาดิชินเบกัตออกมาละรีสโตร์ออกมาละมันโลกเองยังตัวเป็นน้ำมาชีเลยแรงจีไรด่ะแรงจีเป็นยังทบอ่ะคุณล้อจะทบชนะโมเดลทบโมเดลดีมั้ยโมเดลทบมาตัวโมเดลอ่ะต้องฝ่ายยังได้ชีเลยโมเดลยังโมเดล SD1 โมเดล SD2 ยังโมเดล SD1 และโมเดล SD2 เนี่ยไอ้ของ EFS ลูกขอได้ซัมซุงนี่มั้ยอันนี้จะฝ่ายซิสเต็มบ่โมเดล SD1 และโมเดล SD2 เนี่ยอันนี้กูเชื่อไม่ได้ไอ้ของdefault efs ย้ายได้ส่วนนั้นเนี่ยอดุดูเว้ย boss ที่มาป่าได้ไอ้ function เนี่ยอดุดูเว้ยถ้าป่ะ modern backup อยู่มา restore ลงมาสุดที่ต้องกูลงอยู่อ่ะมา ต้องกูลงอยู่อ่ะมั้ย modern sd1 modern sd2 modern ต้องกูลงอยู่อ่ะมาไอ้เหรอตัวรู้ modern นี่เป็นน้ำมาชื่อเลยจริงๆอ่ะ modern ส่วน partition อ่ะ tv เอากับ block เอากับ mmcblk 0b1 ส่วนเนี่ย file modern มั้ยพี่กอง backup ทําไปทบกดมา dd if input ป่ะนี่ญาติเจ dd กดเจอโลยิ่งไหมคุณน่ะโมเดลแล้วเนี่ยอ่ะ DB block MMCLK 0B1 ดีได้เลยไปกู้ชาไหมเมื่อเรา DB เมื่อเรา block เมื่อเรา MMCLK 0B1 เมื่อเรา DB เมื่อเรา block 0 MMCLK 0B1 EMMC เนี่ย block 0เดี๋ยว partition number 1 EMMC เนี่ย block 0บวก partition number 1ก็โมเดลไอ้กองเป็นน้าของโคบิกูจินเอาอ๋อเอาบุฟไฟเป็นน้าของเอาบุนเนี่ยทุกชนะเลยจ้ะเอสติกะจะทุกมาบ่เอสติกะโมเดลถ้ากูจะได้หนึ่งแม่กูยิ่งรู้ยากเลยถ้ามึงเดี๋ยวกองลงตัวที่จริงเนี่ยตัวเดี๋ยวบอกอาร์มซีเอลเกซีโร่บีวันโมเดลไอเอ็มจีโมเดลมาแล้วตีไหมปลอดหน้าแบบวันมาชีเดียวตัวแล้วตีไหมเปลี่ยนเทียนเซนดีเลยเราไปเอาไปเนาะปากกาทุบได้ก็มา DD DD if of เนี่ยทุบได้ DD if นี่มาจริง if สอง input file นี่มาจริง DD นั่งว่ากู copy กูจริงเนี่ยก่อนที่นั่งมาไล่ไหม of output file นี่มาจริงกูไปนั่งมาเต้นยังเลยเดี๋ยวไล่ไหมอันด้านนี้แหละ output file นั่งมากูท้าจริงเนี่ยแล้วเนาะ SDK พี่ตัวเองกูท้าจริงเนี่ย file นั่นไหมไปนั่นไหมเนี่ยเต้นยังเนี่ยกูเต้นยังเนี่ยนั่นไม่ได้กว่ากูยี่เลยลูกยาโมด้า IMG ลูกยี่ยังเลยโมด้า IMG IMG ลูกไม่ยี่ลูก BBM เป็นลูกยี่ยังเลยยี่ป้ามามาเทยเลยยายไอ้นั่นไม่อะไอ้ extension ที่กำมันจะเอา partition เนี่ยจะต้องทำชิคือที่กองจนว่า SDK ไม่ทุนคุณมีดาวบอลการทุ่งสูงยากคุณมีดาวบอลการทุ่งลงไม่ยากอะไรแบบนั้นโอเค SDK ที่ยานี่มันคุณมีดาวบอลทุ่ง ADB บูเนี่ยเปลี่ยนสวยอะไรอะไรยาย batch file เลยยี่ท่าเลยบอลจะขาดเลย ADB บูเนี่ยเปลี่ยนสวยทั้งอะไรตัวเซนจีเลยเอาอีกท่าตัวยาวบ้าบี SDK ได้ยาวบ้าบี SDK ตัวได้ internet storage กูเกี่ยวกับ memory ก็กูเกี่ยวกับ memory ก็ storage SDK วะSDK data internet storage เปิ้ลผมสู้ SDK โลยะละ internet storage ได้ยาวเลยไล่ชายล้วยมาสู้โล internet storage ได้ยาวเลยเอาไปเปลี่ยนแท้จริงจะတော့ดาโมเดล backup ထုတ်တာ Modern SD1 backup ထုတ်ခြင်းဒီ block MMCBLK 0B1 ဆိုတဲ့နေရာမှာ Modern SD1 ရဲ့နာမည်ရေးပေါ့ Modern SD1 ရဲ့လမ်းကြောင်းကဘယ်နာမှာရှိလဲဆိုတော့ဒီဘောက်က block က MMCBLK 0B10 0B10 Modern SD1 ဟုတ်ပြီเนาะ 0B10 အဲ့တော့ဒီနာမှာ 0B10 လို့ရေးမယ်output file ဘာအနေနဲ့ထုတ်ခြင်းလဲဘာအနေနဲ့ backup ထုတ်ခြင်းလဲဆိုတော့ MMCBLK 0B10 modern.sd1.img ပေါ့ဒီလိုဒီ command နဲ့ထုတ်တာဒါဆို SD card ထဲကို SD card ထဲမှာ MMCLK 0B10 underscore modern.sd1.img ဆိုတဲ့နာမည်နဲ့ဝင်သွားလိမ့်မယ် modern.sd2 က11ဖြစ်မယ် sd2 ဒီဘောက်က block က MMCLK 0B11 11မှာ backup ထုတ်11ทําได้มั้ยง่ายอ่ะโอเคยาอีตาตัว3ฝ่ายยောက်ตาอยู่โมเดล SD1 โมเดล SD2 อย่างโมเดลดาแพ็คเกจทุบตาเปลี่ยนแท้มั้ยဆိုရင် DD เนี่ยပဲเปลี่ยนแท้လို့ရတယ် DD เปลี่ยนแท้มั้ยဆိုရင်ဒီထဲက memory card ထဲက file တွေဟိုဘက်ထဲက internet နဲ့ตั้วแท้ပေါ့အရင်ဆုံးตั้วกู internet နဲ့ตั้วกูပြီးသွားရင်ကြာရမယ် command ကြောင်းပြန်ပြန်ရဲ့ဘာလို့လဲဆိုတော့ปรมากองอ่ะ d block อ่ะ block อ่ะ mmclk 0b1 ဆိုတဲ့ file internet storage sdk ပေါ်ထားပါ sdk ထဲသွားထည့်လိုက်တယ်ဒီ command နဲ့အဲ့တော့နောက်တစ်ခါကျရင်ဒီ sdk ထဲရ file ကိုဒီ block နံပါတ် 11 မှာသွားထည့်ရမှာပြောင်းပြန်ပြန်ရမှာနောက်တစ်လုံးမှာ
now တလုံးရောင်ရဲ့ဘယ်လိုရရမှာလဲဆိုတော့ ADV share ပြန်ရရမယ် SU လို့ပြန်ရရမယ် DD if မြညာချင်းခုန SC card ထဲမှာထည့်ခဲ့တဲ့ SC card ထဲက file နောက်တလုံးထဲမှာသွားထည့်လိုက်ပြီသဘောထားလိုက်ဟုတ်ပြီเนาะအဲ့ကျတော့ SD card MCB LK0B1 modem file နာမည်ရေးမယ် output file ဘယ်ထဲမှာသွားထည့်ခြင်းလဲဆိုတော့ block MCB LK0B1 ဒီလိုရေးပြရမယ်ကြောင်းမြန်ရမလားပရမဒီဗီယောက်က block အက MCB LK0B1 ကိုဟုတ် SD card ထဲကိုဘက်ကပ်ထုတ်တဲ့ဟာရှေ့မှာသွားကြည့်ရမယ်အခုအားဒါနောက်ပြန်ပြန်ကြည့်ရမယ်ဒါ copy ကူးတာပါပဲဒီရှေ့ဟာကိုနောက်ကထဲမှာ copy ကူးလိုက်တာဒီတိုင်းရေးတိုင်းဒါပြီးပြီအကောင့်ဆိုလို့ရှိရင်ဟိုအဲ့ရခုရေးလိုက်တဲ့ဆက်မှာတော့အဟောတူတူပြတ်သွားတော့ဘယ်လိုရေးလိုက်တဲ့ဆက်မှာဟုတ်တယ်အဟောတူတူပြတ်သွားမှာပြတ်သွားမှာဟုတ်တယ်သူ့ site ရှိတယ်လို့ပြတ်သွားမှာဒီကောင်က15 kilobyte ရှိမယ်ဆို block 1မှာ15 kilobyte ဖြတ်သွားမယ်20 kilobyte ရှိမယ်ဆို20 kilobyte ဖြတ်သွားမယ် 1 map ရှိမယ်ဆို 1 map ဖြတ်သွားမယ်ဒါမှကျန်တဲ့ဘိုင်းတော့ဖြတ်မတော့ဘူး။အဲ့ဒါနည်းနည်းလေးတော့ပြဿနာရှိတယ်။ဘလော့တစ်ခုလုံးဖြတ်သွားမှာမဟုတ်ဘူး။သူ site ရှိတယ်လို့ပဲ။ဥပမာအဲကျွန်တော်ပြောရင်တော့ဒါဒီ AG ကဘလော့ 1 ပဲထားလိုက်တော့ဒါကြီးက modern ဆိုကျွန်တော်ဒီထဲမှာထည့်မယ်ဆိုဒီလောက်ပဲနေရာယူမှာ။ကျန်တဲ့ဟာကြီးကအလွတ်ကြီးတော့ရှည်ဦးမှာပဲ။ဒါလုံးဝင်သွားပြီပေါ့။ခုနအတိုင်းပဲ modern SD1 modern SD2 ပြန်သွားထည့်။အဲပြဿနာကပြဿနာတော့မဟုတ်ဘူးပေါ့။တတိတော်ထားမှားရင်းမယ်။ modern အမှဘလော့မှားရင်းမယ်ပေါ့။ modern ဒီ1ကိုဒီမှာ10ဆိုပြီးတွားရင်းမိမယ်။အမျိုးဆိုပါဝါမပိတ်နဲ့ဘာမှမဖြစ်သေးဘူးပါဝါပိတ်လည်းတော့သိမှာပါဝါမပိတ်နဲ့နောက်ထပ်မှန်တဲ့ဟာပြန်သွားထည့်နောက်တစ်ခေါက်ပြန်သွားထည့်ဟုတ်ပြီနော်ကိုကဒီမှာ modern image ကို block 1မှာထည့်မယ်စလက်ကချော်ပြီးတော့ block 10မှာသွားထည့်မိရယ်ကိုကသိလိုက်တယ်ပေါ့ပါဝါမပိတ်ရင်သိလိုက်တယ်ဆိုဘာမှမပိတ်နဲ့ကိုပြန်သွားထည့်အဲ block သူ့အမှန်တိုင်း block 10ဆို block 10 file block 10မှာပြန်သွားထည့်ဒါဆိုဘာမှမဖြစ်ဟုတ်ရင်တော့သိတယ်ဟုတ်ပြီနော်တေးလဲအခုကတော့ပြန်ကြည့်လို့ရပါပြီကြည့်ရအောင်ရှိပါဘူးရောက်လာဒါ backup restore လုပ်တာ OYAN info ဆိုလဲဒီ OYAN info ရဲ့ block ကိုဒီ SD card ထဲမှာ copy သွားကူပေါ့ OYAN info backup restore ဆိုတာဒါကိုပြောတာနောက်တလုံးတွေကနေ backup ထုတ်လိုက်တလုံးကဘာဖြစ်ဖြစ်ရတယ် modern number 2ရင်ရတယ်ဘယ်သူ့အလုံးဖြစ်ဖြစ်သူကသူ pull out တာ unlock တွေပါတယ်အဲ့ဒါအရေးမကြီးဘူးတလုံး backup ထုတ်လိုက်ထုတ်ပြီးသွားရင်ဒီဘက်ထဲမှာလာထည့်လိုက်ဘာလို့လဲဆိုတော့ OYAN info ကဘုံနဲ့သူကသူကိုက်အောင်လုပ်ထားတာလွဲသွားပြီဆိုရင်လည်း dial ပေါ်ကဖွင့်လို့ရပါလိမ့်မယ်36လုံးနဲ့ဟုတ်ပြီနော်နောက်တစ်ခုOYAN info ရှိရင်ရှိပေါ့မရှိဘူးဆိုတော့ဘယ်လိုလုပ်မလဲပေါ့ modern partition 3 file ကို backup restore လုပ်လို့ရတယ်ခုန modern 3ခု modern 3ကို backup restore လုပ်လိုက် OYAN info ကဖုန်းရှိမှရှာလို့ရပါလေ modern 3ခုကစောင်းဝဲထဲမှာပါတယ်စောင်းဝဲထဲမှာ modern ပါတယ် modern 3ခုဥပမာကျွန်တော် Huawei ဖြည့်ပြမယ် Huawei update extractor 3ခုလား3ခုပြဟာမဖြည့်ဘူးလား Huawei ဖို့Huawei update app တွေကိုဖြည့်တာလေငါဒါမှမဟုတ်ပါဘူးကြည့်ဘူးကြည့်ဘူးကြည့်တော့ကြည့်ဘူးဘယ်လိုဟုတ်ပြီကြည့်ကြအောင် Huawei update extractor ပါလဲဆိုတော့ update app တွေကို extract ဆိုဖြည့်ပေးတာပေါ့ဖွင့်လိုက်မယ် Huawei update extractor ကိုဖွင့်လိုက်ဒီဘောမှာ modern number ရွေးပေးရမယ်8816လားပါလားညာလားပေါ့အခုခုကိုဖြည့်ခြင်းနဲ့ firmware ရဲ့ modern number ရွေးပေးရမယ်မပါရင် unknown ဟုတ်အနုံပါတယ်အနုံယူပြီးတော့ဒီမှာဒါနဲ့ file ရေးပြီဒါနဲ့ပဲ update app တခုရှိရဲ့ open နေတာ okay ဒါဆို update app ထဲမှာပါတဲ့ partition တွေ a boot cache cache fsg gpd modem modem sd1 modem sd2 ဒီမှာလေးဒါ firmware ထဲမှာ modem သဘောပါဒီသုံးခုသွားထည့်လိုက်ရင်ရတယ်ဟိုတခါတလေဘုတ်ဖန်ဝဲထဲမှာပါတယ်ဆရာတို့အိတ်ဆော့ဝဲရှိနေအိတ်ဆော့ဝဲပဲကြီးပေးလိုက်ရောပဲဆော့ဝဲတော့ဆော့ဝဲရေးပေးလိုက်ရင်ဆော့ဝဲရေးပေးလိုက်ရင်လည်းရတယ်ကောင်းတယ်တယ်အဲ့လိုလိုနော်ရတယ်တယ်ဒါကကောင်းတယ်တယ်လို့ပြောတာကောင်းမယ်လို့မသိဘူးပြောကောင်းတယ်လို့ပြောကောင်းရင်လည်းကောင်းမယ်မကောင်းရင်လည်းမကောင်းမကောင်းရင်မလုပ်ဘာဆက်လုပ်မလဲပေါ့ဒီမှာဘုတ်ဖန်ဝဲထဲမှာလည်းမော်ဒန်တုံးနေပါတယ်ဒါတော့ပို့ခဝိဒါဘုတ်ဖန်ဝဲအကြောင်းခဏနောက်မှာပေါ့လောလောဆယ်ဒါ background setting ဖွင့်နေအောင်ပြောလိုက်ရ background setting မပွင့်ဘူးဆိုရင် OYAN info partition backup restore လုပ်ကြည့်မရအောင်ဆုံး modern 3ခု backup restore လုပ်ကြည့် modern 3ခုလုပ်ဒါဆို၃ညတစ်လုံးဒါမှမဟုတ်36လုံးနဲ့ဖွင့်တယ်ဟုတ်ပြီနော် backup restore ခုန DD command နဲ့ပဲလုပ်ပေးလိုက် okay ဒါဆို dial board ဖွင့်သွားပြီ dial board ဖွင့် IMEI MEI နေရေးလို့ရပြီ choose ရ backup restore လုပ်လို့ရပြီဒါ dial board ဖွင့်ဖို့ပဲလုပ်နေတော့မရှိသေးဘူးကျကုနာအဲ့ဒါမျိုး modern 3 file စားထုတ်ရတယ်ဘယ်နံပါတ်တွေပါလဲဘာမှမစလို့မလုံးမလုံး
အမကျွန်တော်ကစီ883နဲ့ဘင်းနာပါအမြင့်တင်လိုက်လို့အမစီမဖတ်တော့အကြုံဘူးလား883ခက်ကမမှီတယ်ဆိုရင်တော့လောက်ဘူးလိမ့်မယ်883နဲ့ဘင်းနာပါ181လောက်ခက်တင်လိုက်အမစီမဖတ်တော့အဲဆိုဘင်းနာပါအနေပြန်စင်းရတယ်ပေါ့မစင်းညုံဆိုလည်းရတယ်အနေနဲ့အနေဖုန်းနဲ့အနေဖောင်းဝဲတွေကမိုရန်သုံးခုအဲ့တည်းမှာသွားထည့်လိုက်အဲစင်းစရာမလိုဘူးဟုတ်နောက်ဘောအန်လို့လည်းအဲ့တည်းနောက်ဝအန်လောက OEM info ထဲမှာ OEM info ထဲမှာအဲ၄ခုလုံးလာအတွဲလိုက်တာလဲပလိုက် OEM info ရဲ့ modern 3ခုရဲ့နောက်ဝလောက်ပြတ်စတီတူပြေးလိုက်ချက်ဟုတ်ပြီ0ဟုတ်ပြီဒါလောလောဆယ် topic လွဲသွားမှာဆိုလို့ topic က diagnostic mode diagnostic mode အဓိက NV Jucian bug restore လုပ်ခြင်းလို့အခု NVG ဆရာဘက်ကရီစတိုးလုပ်ဖို့အရေးက diagnostic mode ဝင်ရမယ် diet board ဝင်ရမယ် diet board ပွင့်ရမယ် diet board ပွင့်ဖို့က2845ကိုရိုက်လို့ project menu ပေါ်မလာဘူးဆိုရင် adb share su -c ဒီလိုမျိုးဖုန်းနေဆိုရင် command နဲ့ဝင်လို့ရတယ် Xiaomi တွေလည်းဒီ command ပဲ Qualcomm ဒါပဲဒီလိုတစ်ချောင်းချင်းရိုက်လို့တစ်ချောင်းနဲ့ရိုက်လို့ရတယ်တစ်ချောင်းချင်းစီရိုက်လို့ရတယ်ကျက်တယ်လို့ရတယ်ဒီလိုပဲမျက်စိလည်းမှာဆိုနှစ်ချောင်းရေးပြတာမပွင့်လာဘူးဆိုရင် project menu ပေါ်မလာပေါ်လာတဲ့ဖုန်းဆိုရင် project menu background setting manufacture mode ဒါ3ညတလုံးဒါမှမဟုတ်36လုံးရိုက်ပေါ့ပွင့်ရင်လည်းပွင့်မယ်မပွင့်ရင်လည်းမပွင့်ပွင့်ရဆိုပြီးသွားပြီမပွင့်ဘူးဆိုရင်အောက်ကနေနဲ့ဆက်လုပ်ရမယ် OEM info partition ကို backup restore လုပ်ရမယ်ဒါမှမဟုတ် modern partition 3ကို backup restore လုပ်ရမယ် dd command နဲ့ okay juicean backup restore လုပ်နေတယ် juicean juicean ဆိုတာ extension juicean နဲ့လာလို့ကျွန်တော် juicean လို့ရေးထား npo juicean ဟုတ်ပြီဘလိုဘက်ကရီစတိုးလုပ်မလဲလုတ်တဲ့ software တွေကအတော်ပေါ်တယ်အာ JBST တို့ဘာလို့နေလဲလုတ်လို့ရတယ် JFE မှာလည်းပါတယ် JFE မှာလည်းပါတယ် JBST နေလည်းပါတယ်တခြား software တွေအများကြီးပဲသူတို့တွေဘာအရင်တော့ IMI ကရေးဖို့ tutorial တွေအတော်တက်တယ် IMI ကIMI ကနေရေးဖို့ရှစ်ရှစ်တသုံးခေတ်ကြရပါတက်တယ်ဒါမဲ့မရဘူးဘာလို့မရလဲဆိုတော့ diet board ဖွင့်ရမယ်ဆိုတော့အတိမမသိရသူက2845ခုခုနဲ့ရိုက်ပါ3ညတလုံးရိုက်3ည16လုံး3ညတလုံးရိုက်ပါဒါမှမဟုတ်16လုံးရိုက်ပါဆိုရိုက်တာပွင့်ဦးလေရှစ်တသုံးနေမပွင့်တော့အဲ့မှာနေမရဘူးလက်လျှော့ပါအဓိကဒီဟာပွင့်ရပြီဒါရဘောပွင့်ဘဲ software နဲ့ရေးကြည့်အလုပ်လုပ်ပြီဘဲ software နဲ့ AMI ID back Jucian backup restore လုပ်ကြိုက်တာနဲ့လုပ်ရပြီ Merigel crack မှာကစားရတယ် Merigel crack မှာလည်းရတယ်အဓိကဒါရဘောပွင့်လို့ Jucian backup restore လုပ်နေတဲ့ကျွန်တော်ဒီဟာပဲပြောလိုက်မယ် JBST JBST လုပ် JBST လုပ်တဲ့ JBST install လုပ်ပါဒီ software တော့နာမည်ကြီးပါတယ်ကြားဘူးကြားမှာပါJBST လို့တဲ့ JBST ကို admin နဲ့ run ပဲ admin နဲ့ run ကျွန်တော်ကတကယ်တမ်းဆိုဒီမှာ JBST လို့ရိုက်ပြီးတော့ဒီမှာ admin နဲ့ run လိုက်ရတယ်ကျွန်တော်ဟာကျွန်တော်ကွန်ပျူတာဆင်မပြေဘူးဖြစ်ဟဲ့ဘယ်နာမော admin ကရအပအောင်နော်အပအဲ့ထက်မှာတော့ C program file 86 Qualcomm JBST ဘယ်ဒီမှာ JBST ရှိတယ် JBST config.exe ဒါကို admin နဲ့ run ပဲ right click minus administrator admin နဲ့ run မှာရမယ် port တွေကိုခိုင်းတဲ့ဟာတော်တော်များများ admin access ရှိမှရပေါ့ com port တွေကိုခိုင်းတဲ့ဟာတော်တော်များ adb log ကတော့ပြဿနာမရှိဘူး com port တွေခိုင်းမယ်ဆိုဒီမှာ port လာပေါ့လေ device manager မှာဒီမှာ port လာပေါ့တယ်ဒီဘောကနေသွားမှာဒီ driver မသိဘူးဆိုလည်းမရဘူး driver လည်းလိုတယ်ဒီ port တွေကို port တွေခိုင်းမယ် port ဘယ် port ဖြစ်ဖြစ်9000ဖြစ်9600ဖြစ်ဘယ်ဘောဖြစ်ခိုင်းမဲ့ software တော်တော်များများ admin နဲ့ RAM အဆင်ပြေလိမ့်မယ်။မဟုတ်ဆို error တွေတက်လိမ့်မယ်။ဘာလို့လို့ညာလို့လို့။ဟုတ်ပြီ။ तू ကရိုက်လိုက်ရင်ဒီလိုဒီမှာ MSM 8830ဆိုပြီး CPU နံပါတ်လာပေါ်တယ်။ဟုတ်။ဟုတ်ပြီနော်။ပေါ်တယ်။ CPU နံပါတ်လာပေါ်တယ်။ဒါဆို driver တည်တယ်။ပေါ်တည်တယ်။မပေါ်တဲ့ဖုန်းရှိတယ်။ဒါလိုမျိုးဘာမှမပေါ်ဘူး။ GPS တွေဖွင့်လိုက်တယ်ဘာမှမပေါ်ဘူး။မပေါ်တဲ့ဖုန်းရှိတယ်။ဘယ်လိုဖုန်းနေလဲဆိုတော့ဒါမျိုးဖုန်းနေ။2845000နဲ့ဖွင့်တဲ့ဖုန်းတွေကမပေါ့ဒီမှာဘာမှမပေါ့2845000နဲ့ဖွင့်လို့တော့ရတယ်ဒါမှမဒီမှာလာမပေါ့ဘာလို့လဲဆိုတော့ तू က manual မရွေးပေးနိုင်လို့အော် तू က automatic မရွေးပေးနိုင်လို့ဒါ manual ပေါ်ရွေးပေးရအောင်မယ်ဟုတ်ပြီမပေါ်တဲ့ဖုန်းတွေဆိုရင်ဒီမှာကျွန်တော်ဖြတ်လိုက်တယ်ပေါ့မပေါ့ဘူးပေါ့ကျွန်တော်ထားလိုက်မပေါ်တဲ့ဖုန်းတွေဆိုဒီမှာ add new course ရယ် add new course ဒါလေးအမှန်ကြီးချစ်လိုက်အမှန်ချစ်လိုက်ပြီးရင်ဒီကတည်းကဒီမှာအမှန်ကြီးဒီတိုင်းလေးပဲရှိနေမှာဒီတိုင်းရှိနေမယ်Show serial and USB to C diagnostic port only တဲ့ only ဆိုတော့ Qualcomm serial port နဲ့တဲ့ serial port နဲ့ဒါမှမဟုတ် Qualcomm serial port ရဲ့ Qualcomm diagnostic port တွေပဲပြမယ်တဲ့ channel port တွေမပြဘူးပေါ့ဒီ port ဆိုတဲ့နာမည်အောက်မှာဒီဒီ device manager ရဲ့ port ဆိုတဲ့အောက်မှာ Qualcomm diet port ဒါမှမဟုတ် serial port ပဲပြမယ်တဲ့
อ่ะดายอแมนชิชเนี่ยดีกองนี่มามาปูดาวอแมนชิชผุแหละอแมนชิชผุแหละดิแท้มาลาบ่เลยบาบอมมาแล้วซออ่าเนมเมเมเนมเมดิบาบาเลย DB adapter reserve interface นี่ชื่อ4 5 9 9เนี่ยเฉยๆ DB adapter reserve interface บ่อ่ะจะเฉยๆอ่ะเฉยๆกว่าก้นหมดดา high silicon station นี่ชื่อ4 5 9 9 station background setting USB port setting manufacturer หมดอ๋อมาปุ๊บนะโอเคปอปอมาจิจา DB adapter reserve interface ถูกป่ะเนาะအဲ့လိုမျိုး DV adapter ဒီလို246 900ကိုပါတဲ့ဖုန်းတွေကခုနလို Qualcomm HS USB Direct 61D ဆိုတဲ့နံပါတ်နဲ့မသိဘူး DV adapter reserve interface ဆိုတဲ့နံပါတ်နဲ့သိမှာအဲ့လိုဖုန်းတွေဆိုဒီမှာလာဘာမှလာမှာမဟုတ်ဘူးအဲ့တော့ NU port နေမယ်ဒီမှာအမှန်ကြီးဖြုတ်လိုက်မယ်ဒီလိုလာပေါ်မယ်ဒီထက်ကနေမှ DV adapter ဒီမှာ DV adapter reserve interface ဒါကိုရေးပေးရမယ်ရမလားဒါပေါ်တဲ့ဖုန်းရှိရမပေါ်တဲ့ဖုန်းရှိရမပေါ်ရင် DV adapter reserve interface ဒီကောင်လာရေးပေး NU port ဒါအမှန်ကြီးဖြုတ်မှာပေါ်မှာနော်ချက်ထားရင်မပေါ်ဘူးDB adapter ဆက်သူကနာမည်မတူလို့ပေါ့ဗျာအဓိကတော့အတူတူပဲနာမည်လေးပြောင်းထားလို့ဒီကောင်က software ကမသိရအလုပ်လုပ်တာအတူတူပဲဟုတ်ကဲ့နော်ဒါကတော့ရေးလို့မရပါဘူးဒီဖုန်းကတော့ high speed လောင်းတော့အဲ့ဒါလည်းရေးလို့မရဘူး box name မှာရဟုတ်ကဲ့ပြန်ပေါ်လာပြီပေါ့ဒါပေါ်ပြီထားလိုက်မပေါ်ဘူးထားလိုက်ပါမပေါ်ဆိုဒါနေပဲအမှန်ကြီးဖြုတ်မယ် DB adapter reserve interface ကိုရေးမယ်အခုကတော့တရားပေါ့ဒါရေးမယ် okay နေမယ် okay နေလိုက်ဒီမှာလာပေါ်မှာဒီမှာလာပေါ့ဒါဆိုပေါ်တည်ပြီဆက်လုပ်ကြမယ်ပေါ်မတည်လေအနီးပေါ်ကိုနေပြီးပေါ်ရေးပါပေါ့ဟုတ်ပြီပေါ်တည်ရင်မတည်ရင်ပေါ်ရေးမယ်ခုနကျွန်တော်ပြောခဲ့သလိုပေါ်တည်တယ်ဆိုရင် start client ကိုနှိပ်ပြီး software download ကိုရေးပါ start client ဆိုတာဒီမှာ start client ကိုနှိပ်မယ် software download okay packet and packet or restore ရေးပါ packet လုံးမလား restore လုံးမလားကဘက်ကလို့ရှင်လည်းဒီထဲမှာပဲ restore လို့ရှင်လည်းဒီထဲမှာပဲအခုကျွန်တော် backup လုပ်လိုက် backup backup ဆိုဒီမှာသူကရွေးစရာနှစ်ခုရှိတယ်တစ်ခုနှစ်ခု browse နှစ်ခုနဲ့ start clone နဲ့ရှိတယ်အပေါ်ကရွေးတဲ့ဟာ port number ရွေးပြရမှာဒါရွေးပြီးသားဖုန်းပုံလေးနဲ့ပေါ်လာပြီ port number ပေါ်လာပြီဒါရွေးပြီးသားအောက်မှာ file ထဲကကျူစီယံ file ကိုဘယ်နားမှာသိမ်းမလဲဆိုပြီးရွေးခိုင်းတာ browse နေပြီးတော့သိမ်းနေတဲ့နေရာရွေးတော့ဘယ်တော့မှသိနေလဲဆိုတော့ desktop ပေါ်ပဲသိနေလိုက်ပါမယ်ရှုပ်တော့ရှုပ်ပြီ desktop desktop ပေါ်မှာပဲဒါမဲ့ file number တခုပေါ့ဒီမှာ y610 minus u 3 ကိုသိနေတဲ့ file number ရေးပေးလိုက်ဒါမဲ့တခုရှိတာကဒီမှာ safest type တဲ့ဘယ် file အမျိုးအစားနဲ့သိပါလဲဆိုတော့အောက်မှာရေးပြတာ h2cn 2bhdmv memory file html format h2cn 2cn file ဟုတ်လူနားလေ html ဆိုတာလူဖတ်လို့ရတယ် programming language ပဲလူဖတ်လို့ရတဲ့စာနဲ့ဒီပြပြောရင်တော့အဲ့ file ကိုဖွင့်ကြည့်လိုက်တယ်လို့စာတွေတွေ့မှာအင်္ဂလိပ်စာတွေဒါပေမဲ့အဲ့ file ကလူပဲဖတ်လို့ရတာဒီဖုန်းထဲပြန်ထည့်အလုံးမလုပ်ဘူးအဲ့တော့ဒါနဲ့စိတ်လို့မရဘူးသွားပြီးတော့ဒီမှာဒါကိုအမှန်ကြီးချိန်ပြီးတော့ကျူစီယံနဲ့စေပြရ HTML format ကလူဖတ်လို့ရတဲ့အထက်မှာဘာတွေပါလဲဖတ်ကြည့်လို့ရတယ်ဒါပေမဲ့ရိုးကျူစီယံ format ကကျူအဲ့ HTML format ကြီးကသွားထည့်လို့မရဘူး HTML ကြီးကသွားထည့်အလုံးမလုပ်ဘူးအဲ့တော့ JSON format ပြောင်းမယ်ဟုတ်ပြီနော်ဒီမှာအဲ့ဒါလေးတတိထားပါ JSON format ပြောင်းမယ်သိမ့်မယ် desktop ပေါ်မှာ folder တခုလုပ်ပြီးသိမ့်မယ် 1.10-u00 okay ဒီထည့်ဝင်ပြီးတော့သိမ့်လိုက်မယ်ဒီနာမည်နဲ့ပြီးတော့ start ပကတ်ထုတ်အဆင်ပြေပြီဒါဆို driver မသိဘူးပေါ်မဖွင့်ရသေးဘူးဆိုဒီနားမှာဒီလိုပေါ်ပေါ်လာမှာမဟုတ်ဘူးဒီ246900နဲ့ဖွင့်ရတဲ့ဖုန်းတွေက manufacturer mode ကိုပြောင်းလိုက်တာနဲ့ DV adapter reserve interface ကပေါ်လာတယ်။ဒါမဲ့အကောင်မပွင့်သေးဘူး။ခုန background setting ဖွင့်မှာအလုပ်လုပ်။ဒီတိုင်းမဲ့သူကတိတော့တိတယ်။အလုပ်လုပ်မှာမဟုတ်ဘူး။ပေါ့မပွင့်သေးဘူး။တိလာတော့တိတယ်။အလုပ်လုပ်မှာမဟုတ်ဘူး။ဖွင့်ပြီးမှအလုပ်လုပ်မှာ။ဒီနော်။ဒါက packet restore ။လွဲပါလေလား။ပြီးတော့ restore ဆို restore ခလုတ်နေပြီ။ဒါလေးပြန်ပြီး restore လုပ်ပေးလိုက်restore ဆိုရင်ခုနတိုင်းပဲဒီမှာ file ရေးပေး browse ကို name file ရေးပေးဒါလေးကိုအမှန်ကြီးချစ်ပေး allow phone file esm mismatch
allow for allow for ดาหมอกไฟล์ phone เนี่ยไฟล์เนี่ย allow ဆိုခွင့်ပြုသည်ဘယ်လိုဘယ်လိုအခြေအနေခွင့်ပြုမှာလဲဆို ESN ESN ဆို electronic serial number mismatch ဆိုလွဲနေရကြ match ဆိုတာတိုက် match match ဆိုတာကတော့ပုံမှန်လဲဆို magician တော့ဒါမှမဟုတ်ဘူးပြ match ဆိုတာအကိုက်ဂိုင်ပွဲလည်းမဟုတ်ကိုက်တာပေါ့ကိုက်တာကိုက်တာဆိုတူတာပေါ့ပြောတာမစ်မတ်ဆိုတာမတူလဲခွင့်ပြုမယ်ပေါ့ဖုန်းတစ်လုံးနဲ့တစ်လုံးက electronic serial number ကမတူလေသူကတကယ်တမ်းဆိုဒါ back restore ဆိုတာဒီဖုန်းဆိုဒီဖုန်းနဲ့ပဲပြန်ထည့်လို့ရအောင်လုပ်ပေးထားတာဒါပေမဲ့ကျွန်တော်တို့ကတခြားမတူတဲ့ဖုန်းထဲမှာလည်းသွားထည့်မှာမတူတဲ့ဖုန်းဆိုတာ model တော့တူမယ်ပေါ့ဗျာဖုန်းမတူအဲ့လိုမျိုး model တော့တူမယ်ဒါအမှန်ကြီးချစ်ပြီးတော့မှတင်လို့ရအောင်โอเคနော်ဟုတ်ပြီ restore ပေါ့ restore လုပ်မယ် restore လုပ်မယ်ဆိုရင် browse ဒါပေမဲ့ဒီမှာပေါ့ပဲခုနတိုင်းပဲပေါ့နံပါတ်ရွေးပါလို့ညာလို့လို့ဒီမှာ browse မှာနေ desktop ပေါ့ကဝိုင်း60ယူတုံညတုံညဒီချက်ကိုဝင်လိုက်မယ်ဟာခုနဆေးတဲ့ file မရှိဘူးဖြစ်မတွေ့ဘူးဘာလို့လဲဆိုတော့ဒီမှာ HCN format ဖြစ်နောက် HCN format ပြန်ပေးလိုက်ပေါ်လိုက်ဒါလေးရေးပြီးတော့ open နေပြီလား start နေပြီလားဒါပြန်ပြီးသွင်းတာ resetting phone နဲ့ phone က restart ကြပါမယ်နှစ်ခေါက်ကြမယ် AMI တကယ်ပြောက်ပြီး network လုံးမလုံးတဲ့ phone တွေဆိုနှစ်ခေါက်ကြမယ်နှစ်ခေါက်ကြပြန်ခေါက်မယ်ရပြီဟမ်တို့ရပြီလိုင်းတက်ပြီ IMEI ပေါ်မယ်တခုရှိတာ modern partition ပြတ်နေမယ်ဆိုရင်ဒီဟာအလုံးမလုံးကွန်ဒီဟာတွေ NV ထည့်လဲမရအောင် error တက်လေ modern partition ပြတ်နေမယ်ဆို NV ထည့်လဲဘာလို့လဲဘာလို့လဲဆိုတော့ NV Jucian ထည့်ဖို့ command က modern partition ထဲမှာရှိတာ NV Jucian ထည့်ဖို့ command တွေက modern partition ထဲမှာရှိတာကျွန်တော်တခါတော့ den.dot တင်ပြပါတယ်modern partition မှာ80နဲ့စတဲ့ command တွေကြီးပဲ80 command တွေအဲ့ထဲမှာရှိတာ modern partition ထဲမှာ modern partition ပြတ်နေအဲ့ command တွေကအလုံးလုံးမှာမဟုတ်ဘူးဟုတ်ပြီပေါ့ဒါအဲ့မြန်ဘယ်လောက်ရှိလဲမသိဘူးကြည့်လိုက်အောင်0လက်မရှိတဲ့ဟာကြီးကို backup ယူပြီးတော့ပြန်လုပ်ပြီဟုတ်ပြီအဲ့မြန်0မရှိဘူးအစားတွေကမရှိတာပါဒီတဲ့ဟာကြီးပြန်ထည့်မရှိတဲ့ဟာကြီးပြန်ထည့်တော့လည်းဘယ်လိုရှိမှလဲဒါဟိုကလောက်တာဘယ်လောက်0ရေးထားတော့ရမလားဒါ backup နဲ့ restore နဲ့ backup လုပ်မယ် restore လုပ်မယ်လွဲပါတယ်ဒါဒါပဲတုံးကြတာများတယ်ဒါပဲတုံး network ပိုင်းနဲ့ဖုန်း IMEI ပြောက်လို့ဖုန်းပြောက်လို့မရအောင်ဆိုဒါပဲတုံး IMEI IMEI နေကြည့်ပဲရေးလို့အလုံးလုံးမှာမဟုတ်ဘူး IMEI IMEI ကြီးပြောက်လို့ဖုန်းပြောက်လို့မရအောင်ဆိုဆမ်ဆောင်းမှာပဲရှိရအဲအဲ့တော့ဘလော0ရေးပြီးလို့အရင်မှပြီလဲပြီးလို့တခခုဖုန်းပြောက်လို့မရအောင်ဆိုရင် modern တုံးခုထည့်ကြည့်မရအောင်ဆိုဒီကရေး NV ရေးဒါပဲ IMEI ကြီးရေးလို့တော့အလုံးလုံးမှာမဟုတ်ဟုတ်ပြီ IMEI ဒါမှမဟုတ် MEI နေပြန်ရေးနေပေါ့ပြန်ရေးတယ်နေပြန်ရေးဖို့ကခုနလိုပေါ်ပြန်ခွင့်မယ် command နဲ့ ADB share SU subprop sys. oh sorry usb. config ဒါရဲ့ command ADB ပြန်ပေါ်ပြန်ပွင့်ပြီပေါ်ပြန်ပွင့်ပြီMEI ID IMEI ရေးတယ်ဒီခါလည်းပြောလိုက်မယ် IMEI ကဟိုပါနဲ့ American Credit နဲ့လည်းရေးလို့ရတယ် IMEI နှစ်ခုပါတဲ့ဖုန်းတွေဆို American Credit နဲ့ရေးတယ် American Credit လွယ်တယ်အဲ့ DFS နဲ့ IMEI နေရေးနေရင်ပြလိုက် DFS DFS admin နဲ့ဖွင့်မယ် DFS တော့ကြားဘူးတယ်မလား DFS နဲ့ IMEI နေရေးတုံးနေတာလေသူကတော့ IMEI နေကနန်းပဲရေးလို့ရတယ် NV တွေပါ backup တွေတော့လုံးလုံးမရပါဘူး Okay DFS ဖွင့်တာဟာ JBS တွေဖွင့်တာလုံးမလုံးထင်အကောင် JBS ရတခြားအလို software နဲ့ kait တဲ့ကုန်တယ်။ဟာရပါ့။ Okay DFS ပါလား။ GG အောင်ပါလို့လို့ရတယ်ပေါ့။ DFS ဖွင့်လိုက်တယ်။တကယ်ဒီမှာပေါ့။သူကနည်းနည်းဟိုအလောက်တော့ JBS စီလာတော့ကြည်ရမရှင်းဒီကောင်ရှုပ်ဝေးနေတာခလုတ်တွေ posit တန်နေတာ။ဒီမှာပေါ့ဆိုတဲ့ဟာအောင်မှာဘာမှမရှိဘူး။ကျွန်တော် refresh နဲ့ကြည့်လို့ရတယ်။ဒီဖိုင်နဲ့ကြည့်လိုက်အော်ဒီမှာတစ်ခုတက်လာဒီဒီကောင်နေဆိုလဲ၃ခုတက်လိမ့်မယ်ဟုတ်ပြီနော်ဒီနေ့ရှိလေးရောက်၅ခုငုံနဲ့ဖွင့်ရတဲ့ဖုန်းနေဆိုလဲ၃ခုတက်လိမ့်မယ်ကိုယ်အဆင်ပြေတာအဆင်ပြေတယ်ဆိုတာ DBW Reserve Interface ကိုပဲယူပေးရမယ်သူက၃ခုတက်မှာကိုယ်ကြိုက်တာကိုယ်ယူပေးရမှာသူကသူ automatic ယူမပေးဘူး DBW Reserve Interface ကိုယူပေးရမယ်ဒီကောင်နေဆိုရင်တော့တစ်ခုလဲပေါ်တယ်ဒါနှစ်ချက်နှိမ့်လိုက်ရောက်မယ်နှစ်ချက်နှိမ့်လိုက်ဒီဘက်မှာအလုံးလေးလာပေါ်တယ်ဟာဒီမှာဒါဆိုချိန်သွားပြီချိန်သွားပြီတော့မဟုတ်ဘူးအလုံးလောက်ပြီပေါ့ဒါဆိုပေါ်တည်ပြီ Okay log ပဲတော့အဲဒီကောင်လောက်မယ်ဆိုတခုရှာဒီ log ဖွင့်တာ log log ဆိုတာဘာလဲဆိုတော့ဒီ software ကဒီ software နဲ့ကျွန်တော်အလုပ်လုပ်တာဘာတွေအလုပ်လုပ်လိုက်လဲအောင်မြင်လားမအောင်မြင်ဘူးလားဆိုတာကြည့်ပါ
ดามาอัศจรรย์เลยแม้กูว่าลุ้นๆเนี่ยอ๋อเมียนละมาอ๋อเมียนละไม่ติดซออัศจรรย์ไม่ได้ล็อกพลันละซ่าพ่นกาซะส่วนเนาะอัศจรรย์เลยหว่าล็อกอ่ะตะคาได้ป่วนมีตาแต่จนเราก็หว่าลุ้นท้าละไปเลยถามมาป้อบ่าละฮะปุ๊บอย่างโดอะไรไม่พอราล่ะบอกด่าว่าไปแล้วแหละคือมาบอกเลยเนาะ DFS เนาะสักการณ์อะไรสองจูบีเอสดีคืออะไรกันเนี่ยหุ่นเนาะวายที่ตัวเราเนี่ยต้องเหมือนอย่างเนาะแบงค์เธอเด็กกว่าคนในร้านของไอ้กองเนี่ยตัวเราต้องเลยอย่างเซ็นบีเลยอะไรจีละเขาไปทำรอบรอบกว่าไหมจะดาวก็ดูนักชั้นในพื้นไหนไหมdevice offline เนี่ย open บ่ device in diagnostic บ่ถ้าซุป่อแลตี้เด้ป่วนแลป่วนเด้ณชิ4ช่อง5โกโกเนี่ยย้ายแต่โฟนเนี่ย HDB adapter กว่าก่อน I'm sorry DB adapter reserve interface ကိုယူလိုက်ရင်တော့ open လို့တော့ပြလိမ့်မယ်ဒါပေမဲ့ device in diagnostic mode လို့တော့မပြဘူးပြောရရင်တော့ပေါ်တော့တည်ရမပွင့်လေးဘူး3ညတစ်လုံး16လုံးရိုက်မှတလို့ပွင့်မှာမဟုတ်ရင်မပွင့်ဟုတ်ပြီပြီးသွားရင်ဒီမှာ SPC အခုဒီတက်ဆင်ပြီးသွားရောSPC ကိုတစ်ချက်နဲ့ဒါပေါ့ချက်ပြီးသွားပြီဆို SPC ကိုတစ်ချက်နေနိုင်မယ် unlock လို့ပြ unlock လို့ပြရင်ဒါရေးလို့ရတယ်ကောကွန် AMI နဲ့ရေးလို့ရပြီ AMI ရေးလို့ရပြီဒီမှာ SPC ကိုတစ်ချက်နဲ့လဲလို့ error ပြရင်ဒါရေးလို့မရအောင်မပွင့်သေးဘူးဟုတ်ပြီနော် unlock ဆိုရေးလို့ရပြီဆက်ရေးမယ်ဘယ်ကွက်မှာရရမလဲဆို programming ကွက်မှာ programming ကွက်ကိုနေလိုက်ဟုတ်ကဲ့ AMI နဲ့ရေးခြင်းလားကနန်းရေး right ရေးအဲ့မြန်ရေးခြင်းလားကနန်းရေးရရေးအရဆန်ရေးခြင်းလားကနန်းရေးရရေးကြီးလိုက်ရုံပဲပြဿနာကဘာလဲဆိုအမြန်ရင်ဒီကတိုက်တယ်ကနန်းရေးလို့မရဘူးသူကသူရှိတာမဟုတ်ဘူးတခခုဘယ်ဟာဘုံမီရှိရလဲဆို electronic serial number နဲ့တွက်ပေးတာ electronic serial number နဲ့ပြောရတော့ဒီ number ရှိရင်ဒီ AMI နေရှိရမယ်ဆိုပြီးတော့တွက်ပေးတာအဲ့ number မရှိရင်မပေါ်ဒါပေမဲ့ဖုန်းတော့ပြောရင်ပြောလို့ရမယ်ပေါ့အကျူစီရန်ထည့်လိုက်တော့ဖုန်းတော့ပြောရင်ပြောလို့ရမယ်ဒါပေမဲ့ဒီ electronic serial number ရှိတဲ့ဖုန်းမှာကိုကြိုက်တဲ့ AMI နံပါတ်ကိုထည့်သွားထည့်လို့မရအောင် AMI ID နံပါတ်သွားထည့်လို့မရအောင် AMI ID တော့ရရပြဿနာမရှိဘူးကြိုက်တာရေလို့ရတယ် AMI ID ကဒီ electronic serial number ရှိတဲ့ဖုန်းမှာဒီ AMI ID ပဲဖြစ်ရမယ်တခြားဖြစ်လို့မရအောင်အဲ့တော့ဘယ်လိုလုပ်မလဲပေါ့ကိုဖုန်းရဲ့ electronic serial number ကကနန်း၈လုံးရှိလိမ့်မယ်တခုရရပေါ့ရရဒီနားမှာelectronic serial number ကိုဒီမှာရဲ့လဲ AMI နေဖုန်း serial number ဖုန်းတွေအတွက်เนาะရိုက်ပြီးတော့ဒီ start ကိုကိုဖုန်းကဘယ်ရနဲ့စလဲတခဲနောက်မှာတော့ပါတယ်ဗျ A00 ဘယ်လောက်လဲ A100 ဘယ်လောက်လဲမသိဘူး99နဲ့စတဲ့ AMI နေလက်ရှိရဘယ်ရဘောအခြေခံတာလဲတစ်ချက်ယူလိုက်ယူပြီးတော့ start ကိုနှိပ်လိုက် 8 digit ပို့နေလို့10345678ဟုတ်ပါတယ်ဟုတ် start with 80ပဲ80နဲ့စမှာကျွန်တော်လျှောက်ရထားလို့80နဲ့စအော်ပါတွတ်ပေးနေဘယ် AMI ID ကဒီဖုန်းနဲ့ကိုက်လဲဆိုပြီးတွတ်ပေးနေအော်ဒီမှာတခုရပြီကိုရရင်နေဟာဆိုဒီမှာဒါရေးချင်တယ်အများကြီးမချင်ဘူးဆိုဒါလေး copy ကူးပြီးတော့ဒီ AMI ID အပတ်မှာထည့်ဒါပဲပြီးတော့ဒီ serial number ကိုလည်းဒီမှာထည့် serial number ရေး AMI ID ကို write ရေး serial number serial ESN electronic serial number write ရေး AMI ID write ရေးအဲ့လိုရေးပါမယ်ဟုတ်ပြီနော်တခုတည်းရေးလို့မရအောင် AMI ID ကြီးပဲရေးလို့မရအောင်ဒီ electronic serial number ဆိုဒီ AMI ID ရှိရမယ်ဆိုပြီးပါပြီဒါအဲ့တော့ကို electronic serial number ဒီမှာထည့်ပြီးတွက်လိုက်ရလာတဲ့ဟာကိုဒီမှာရေး electronic serial number လေးရေးနှစ်ခုလုံးရေးပြောရရင်တစ်ခါရေးလိုက်အန်တန်းလေးပြေးသွားလိုက်ငါးချက်လောက်နေလိုက်တော့တစ်ခါတည်းမရအောင်ငါးချက်လောက်နေလိုက်ဒါမျိုးဒါ AMI ID ရေးတာ AMI ID လွယ်တဲ့ကိုဖြစ်ချင်တဲ့ကဏ္ဍရှောင်ရေးလိုက်ပါတော့ပြန် write နေလိုက် AMI ID ရေးလိုက်ကျမ်းမှာလော့လာပေါ့မှာအလုံးလုံးမလုပ်က
ฟรีเลยอย่าจะลองมาจะลองไหนแล้วฟรีอย่างไหนจีแล้วฟรีอ่ะโอเคเลยฟรีมาจะลองไหนไรมาจะลองไหนสติ๊กเกอร์เอามาแล้วจีจีได้ไหมเดี๋ยวขอเลยฟรีอย่างไหนตัวซึ่งมีร้านด้วยใช่ต้องเจอแล้วสเก็ตเลยจอบ่ายถูกไหมยังใช่ใช่แต่คุณยาดาก็ปกฟังว่ายีบีโรมาจีจีนอ่ะซึ่งมีเลยอเมริกันเนี่ยอเมริกันเนี่ยอเมริกันเนี่ยตะขาไปยีโรยายังมันสีกองพิบีตัวอะไรใช่ไหมตะขาไปยีโรยาเรียกไรก็อ่ะเนี่ยสกิลเราได้แต่ขาไปยืดเลยอ่ะแต่ขายืดไม่ได้ส่วนน้องไม่ยากหรอกตัวไอเนี่ยแต่ขาไปยืดก่อนสิไปดูแล้วเราอยากได้สอ EFS ดิว EFS โมเดลสิว่าโมเดล SD2 เรา result เราไปดูจะยังดูเราอยากเราจะได้มาว่าคุณอยากได้แต่เช่นเดียวกันรีจาร์เราโอเคเลยเขาไปยืดไม่ได้ไปตัวยัง result ด้านนี้เลยงั้นถ้าพาวเวอร์ยังไม่ลง result นี่ได้จะต้องเรียนมอลเชน CBS EP เอาไปยืมยามวันนั้นบอยยังนะบอยมาบอยยังนะมาบอยมาบอยเราเนี่ยพังเลยมาบอยเราเนาะแท้ถ้าจะเข้ายืมได้ไม่รู้ใช่ไหมถ้า DFS เนี่ยยืมได้ฮอบิโน่ MBI เนี่ย IMI จะเข้าไปยืมด้วยยา EMCU ฟอร์มาชาร์ได้ลงอ่ะ EMCU เริ่มมาจะเข้ายืมด้วยยาแล้วก็เปลี่ยนยืมเนาะเราจะรู้เปลี่ยนยืมได้ดีว่าบอกฟังว่ายืมได้เป็นคู่เราบอกเล่าไปที่ไหนอย่าบอกอะไรถ่ายเลยมาบอกแล้วกูเลยจีบไปบอกเลยแต่ DFS เนี่ยยี่ด้าไอ้ไม่ไอ้นักคู่บาร์เรฟงนี่เชียไอ้ไม่สุด DFS เนี่ยยี่ลุไม่ยากหรอกเดี๋ยวจะคู่ไปยี่ลุยากนักคู่บาร์เรฟงนี่ตัวเมริกาครันเนี่ยตัวยี่ลุยากAmerican crap. That's not easy to get out. The good is you guys are shitty. Can you do me out? No. That's how you do it. That's easy to look. America, the other one. Crash here. Okay. See, I'm going to go. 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 I'm going to go.มาบอกเดี๋ยวปอบยังไงเชื่อ S U โอเคว่าไหมมาเรียกมาจัดการพลาดวิธีจีเด็ดขอฟังอีเชสเป็นดีได้ยังได้วิธีมีไอ้มีไอ้รีเปย์ดีอ่ะตอนนี้แหละไอ้มีไอ้วันไอ้มีไอ้ดูเนี่ยกูใจเด็กกันนะกูยืมวิธีสตาร์บัตตอนนั้นนี่แหละเดี๋ยวยากถ้านักคู่บาร์เรฟงเนี่ยไอ้มีไอ้นักคู่บาร์เรฟงเนี่ยตอนนี้ยี่เลยเลิกคิดเลยใหญ่เลยยาไปเข้ายืนนะเข้ายืนไม่เอาเลยเข้าไปแล้วเลยเข้าไปยาไอ้ไม่เห็นนักคู่บาร์เลยฟงจ้ะไอ้ไม่เห็นวันเส้นกันนักบาร์เลยฟงเนี่ยไอ้ไม่เห็นนักคู่บาร์เลยไอ้ไม่เห็นวันไอ้ไม่เห็นดูเนี่ยไอ้ไม่เห็นวันหลุดนักคู่ยืนยันเลยครับเอาไปนะตาเราจีบแบบยาเราชีโร่เลยไม่ยาเราเท่าไหร่ตาชิดเลยจีจีจีได้ไหมเอาสตาร์เข้าเราเลยมาปวดท่าเลยหรอตาเนี่ยชีโร่ยาเลยยามละด่ะเลยบาร์เลยยุทธยามเนาะแต่ยาบอกเพื่อนพี่ตัวเองใจเด็ดสอบเพื่อนเนี่ยยี่ลุยาเลยอันวิยาเลยแบกเกอร์วิสุใจเด็ดกันเลยลุลุยาเลยจูบีเอสเนี่ยแบบเลิกทานเสียบีบาร์เลยบาร์เลยตัวจูบีเอสที่อากาศก่อนเนี่ยโอ้ขลุกเข้าขึ้นอะไรเลิกแล้วแกคู่ที่แบบสับปูเลยปีนี่ตัวคู่ที่แบบต้มเงินตัวชี้ติงอะไรสิบีมั้งชี้ติงอะไรสิบียี่เขาดี DFS เนี่ยยี่เขาดีน้าทุกจ้าโมทุกบีไว้ต้องมือเดียวจะคู่บีมีไลน์มาเด็ดๆจองพี่ว่าพี่กูลองเช็คขนาดจองมาไหมกูลองเช็คขนาดจองมาไหมจะเอากูลองเช่ากูต่อเลยไหมบางเรื่องจะกูลองเช็คกับเบลเดียจองมาเลยกูลองเช่ากับเบลเดียจะคุยไปเสียมาตัวไอ้กูลองเช็คยังขนาดสั่งเนเน่เบลเลยไหมกูลองเช็คกว่ากง H S U S B จุลิโลดากูลองเช็คตัวบางเรื่องกว่ากง C P U ตรงนั้นเลยโฟนนี่เองกว่ากงบุลโลดามุกกว่ากงเองกว่ากง C P Uก็กองกลุ่มเนี่ยพูดแล้วนะว่าอันนี้จะบริโภคได้เลยไหมตีก็ได้ใช่ไหมบอกเลย
กว่าก็ CPU ตัวนั้นเนี่ยฟังเนี่ยฟังไว้เตรียมรู้ยาเลยเช่นนี้จริงๆป้าดูรู้ยาเลยว่าด่าว่าเตรียมให้ဟုတ်ပြီအဲ့900ရှစ်မကိုဘယ်လိုဝင်မလဲအရင်ကြည့်အောင်သူကလည်းဘယ်လိုဝင်မလဲပါလို့ရတယ်ခဏတောင်းလုတ်လို့ရတာအတော်များတယ်ဘယ်လိုဝင်မလဲဆိုတော့အောက်မှာနီးတယ်အများကြီးရှိတယ် ADB reboot EDL command နဲ့ဝင်လို့ရတယ် Facebook OEM EDL နဲ့ဝင်လို့ရတယ်နောက်တစ်ခုက Facebook erase enable တယ် Facebook erase enable က enable ဆိုတဲ့ partition ကို Facebook mode ကနေဖြတ်ပလိုက်မှာဟုတ်တယ်နော် Facebook mode ကနေလမ်းဖြတ်ပလိုက်မှာ enable ဆိုခုနပြောခဲ့ boot လုပ်တာ partition လို့ပြောခဲ့တာမှတ်မိလားခုန partition နေတယ်မှာဘူလိုတာပါ Android partition နဲ့မှာဘူလိုတာဘယ်လိုပြောခဲ့ရ a.img ဒီမှာအဲ့ a.img ကိုဖြတ်လိုက်ပြောရင်ဒီကောင်ကဘူလိုတာဘယ်မုတ်ကိုဝင်มาလဲဆိုပြပေးတယ်အဲ့ကောင်မရှိတော့ရင်တည်တယ်လို့ပြောပြောရင်တော့ဒီဟာဖြတ်လိုက်ဘောကတည်သွားမှာဘောကော hs best view duty လောက်တာ900ဆိုတဲ့မုတ်ကိုပဲအများတန်းဝင်နေတော့ပြောရင်တော့တည်နေရပေါ့တည်အောင်လုပ်လိုက်တာဒီမုတ်ကိုဝင်ဖို့ဟိုဟာရှိရ oppo တလုံးရှိပါလေဘယ်ဟာလဲမသိဘူးဝင်လို့မရဘူး facebook မဟုတ်ပဲဝင်လို့ရအဖက်စု OEM media လည်းလုံးမလုံး ADB လည်းဝင်လို့မရခလုံးနဲ့လည်းမရအောင်ကျင့်နေလည်းမရအောင် that's why တော့မထောက်တော့ဘူးအဲ့တော့ that's why လည်းမသိဘူးဟိုဘုက that's why လည်းပြန်ထောက်မှာမသိဘူးအဲ့တော့ facebook ကတော့သိတယ်အဲ့တော့ DA ဘုရိုက်လိုက်တယ်အဲ့တော့သေးသွားရောသေးသွားတော့မှသူ fan wave က900ရှစ် fan wave လေးဒါတခုချင်းသိ900ရှစ်ကလည်းဖလက်ပေးလိုက် facebook က partition နဲ့အကောင်ဖလက်လို့မရအောင်900ရှစ်ကလည်းတော့ partition နဲ့အကောင်ထည့်လို့ရတယ် facebook ကတချို့ partition တွေထည့်လို့မရအောင်ဥပမာဒါမျိုးပေါ့ဒီ FSG FSC တို့ Facebook ကထည့်လို့ရပုံမှန်ထည့်လို့ရ boot recovery system user data cache တောင်ထည့်လို့မရအောင် Facebook ကပို့ system recovery data အဲ့လေးခုလောက်ပဲရတာ Facebook နဲ့အကုန်လုံးထည့်ဖို့က900ရှစ်ကနေရတာ900ရှစ်ကနေအဲ့ Oppo အကုန်ရတော့ဒီကနေ Apple ကိုဖြတ်ပလိုက်တယ် firmware ကလည်း900ရှစ် firmware နဲ့လာတာ Apple ဖြတ်ပလိုက်တယ်အဲ့တော့900ရှစ်ဝင်သွားတယ်ကိုလည်းကြံရမရလို့တရားလုံးလိုက်တာအဲ့တော့မှပြန်ကြည့်လိုက်တော့မှအကောင်တယ်ဒါမျိုးပေါ့နောက်တစ်ခါ Xiaomi Xiaomi ဘုန်းလေးဆို app down နဲ့ကြိုးထုတ်နေအရင်တော့ခလုတ်အရင်တော့ဖုန်းနဲ့ Xiaomi အရင်တော့ဖုန်း Note 1လို့မှာတော့ Redmi Note Redmi Note ဟောင်းလေးပေါ့အဲ့ဒါလေးလို့မှာတော့ app နဲ့ down နဲ့နှိပ်ပြီးကြိုးထုတ်လိုက် Xiaomi ကိုတော့ရှယ်ဝင်တယ်ဒီတော့ဘာသူတို့တွေကကျင်းနေမရအောင်အဲနောက်တစ်ခါ test point ပေါ့ test point ဒါ hardware diagram ကြည့်ရလို့ဆင်ပြေးလိမ့်မယ် CPU ကနေထွက်လာတဲ့ဒါမှမဟုတ် CPU တွေကိုဝင်တဲ့ CMD line ဒါမှမဟုတ် CLK line ရှိတယ် diagram မှာ CMD CLK ဆိုပြီးတော့ရိုက်ပြီးရှာကြည့်လိုက်အဲ့ကောင် ground နဲ့ချိတ် ground နဲ့ချိတ်ပြီးတော့တခက်တက်ကြိုးထုတ်လိုက်ရင်ဘုံက900ဝင်နေလိမ့်မယ်900ဝင်နေလိမ့်မယ်ပြီးတော့ရင်ဂျမ်ပါကြိုးပြန်ဖြုတ်မဖြုတ်ရင်တော့ရေးလို့မရအောင် CPU က CLK ဒါမှမဟုတ် ground ကိုဂျမ်ပါကြော်လိုက်ဂျမ်ပါကြော်လိုက်ဆိုချိတ်လိုက်ပေါ့ CM diagram မှာပါ diagram ရှိတဲ့ဖုန်းတွေဆိုအဆင်ပြေလိမ့်မယ်ကြမ္မာချေလက်ဖုန်းကိုတက်ခက်တက်ကြိုးထိုးကြမ္မာကြိုးပြန်ဖြုတ်လိုက်ရင်ဒါ900ကိုဝင်နေမယ်နောက်တစ်ခုကတော့ရှောက်ဆန်းကြည့်ပါ 118 ဒါမှမဟုတ် 1.2V ထွက်တဲ့ condenser တို့ resistor တို့ခြေပြောက်တွေကို ground နဲ့ချိန်ပေးလိုက်ဒါအခုလက်ရှိလုပ်နေတာပေါ့ရန်သမ်းမှန်ပြီးထောက်နေရတယ် diagram ရှိတဲ့ဖုန်းတွေပို့လေးတော့တိုင်းကြည့်ပေါ့ 3x7V ထွက်တဲ့ဟာတွေတော့သွားပြီးတော့ ground မချနိုင်ပေါ့လွယ်ပါသေးသူကတခြားနေရာမှာတော့မရှိဘူး CPU တို့ eMMC တို့ SIM card တို့အဲ့နားတွေမှာပဲရှိတာဟိုက 1.8 1.2 အလောက်ပဲထွက်တာresistor condenser G6 တို့ဘာလို့မှဆို CPU နဲ့ eMMC နဲ့ကြားထဲမှာ resistor လေးရှိရဲ့ resistor လေးကို ground ချပေးလိုက် ground ရှိဝင်တယ်အဲ resistor line ကတော့ဟိုကလော့ line ထိုင်နေတော့အဲ resistor လေး 1.2V ထွက်တဲ့ resistor condenser ဒါမှမဟုတ်ခြေပြောက်လေးတွေအဝိုင်းလေးတွေအဲဒီ ground နဲ့ jumper line ချိတ်ပုံတက်ခဲ့တဲ့ကြိုးထုတ်ကြိုးပြန်ဖြုတ်ရဆယ်ရယ်လေးဟိုတလုံးကလေးရေဝင်ပြီးဖြစ်သွားတယ်ဆိုတော့ရေဝင်ပြီးရေဝင်ဖြစ်သွားတဲ့အလုံးတွေကအဲ့ဒါ software နဲ့ဆိုင်ဘူးအဝဲဖြစ်မယ်ရေဝင်ပြီးတော့900ဝင်လာတော့လွတ်ကြပြီ900ဝင်လာတော့အဲ့ဒါတွေကတော့ software နဲ့လုပ်လို့မရဘူးဘာလို့လဲဆိုတော့အဲ့ဒါ CPU လွတ်ထားတယ်ဖြစ်ဖြစ်ပြောရင် hardware ကြောင့်လည်းဖြစ်ဖြစ်ပုံဆွေးနေရမျိုးဆိုရင် 900 က automatic ဝင်နေရည် eMMC ဖြုတ်ထားလဲသူက900ဝင်တယ် eMMC ဖြုတ်ထားတဲ့ပုံထိုးကြည့်လိုက် 900ဝင်နောက်ကကွာကွန်ချစ်ပါ USB ကြိုးဖြုတ်လိုက်၄ချောင်းရှိရဲ့အဖြူရဲ့အနက်ရဲ့အနီးရဲ့စိမ်းရဲ့အဲ့ဒီကအနက်နဲ့အစိမ်းနဲ့ ground ချရန်နဲ့အစိမ်းနဲ့ပူပြီးတော့ထိုးလိုက်ဒါအရင်တော့လောက်ခဲ့တဲ့ကြစ်လေးတွေကျိုးဖြတ်လိုက်ဒီနားလောက်ကနေဖြတ်လိုက်ဒီအပေါက်ဒီဘက်ထက်ကနေဒီဘက်ထက်ကထွက်တဲ့ကောင်ရဲ့ဒီအသေးဘက်ကဖုန်းဘက်မှာခြေတဲ့ကောင်ရဲ့အနက်နဲ့အစိမ်းနဲ့ကိုပူလိုက်ပူပြီးတော့ထိုးလိုက်ထိုးပြီးတော့ပါဝါဖွင့်လိုက်ဒါအဲ့ဒါကြစ်ပဲဒီလိုဒီလိုဖုန်းတွေအတွက်တော့သုံးလို့ရတယ်ရှောင်းမီတွေအတွက်တော့သုံးလို့မရအောင်နောက်တစ်ခါရှောင်းမီကြစ်ပေါ့ဒါ900ဝင်တယ်နီးတယ်တစ်ခုမောက်တစ်ခုနဲ့ဝင်တစ်ခုမောက်တစ်ခုနဲ့တော့ရတယ်အနည်းဆုံးတော့ test mic နဲ့တော့ရတယ် test mic နဲ့တော့ရတယ်
A B B O E D L first O E M E D L A B O ออกชัดไปนะอ่ะ brown navy joe dot test white 1 and 2 เนี่ยเชียร์1ก็ไดอะแกรมตีอติจจิโลยามะ2ก็တော့ไล่ပြီးတော့ช่องท่องช่องเมจิเชียร์กวากวนจิเชียร์ดาเลยดาโกราชิโกวินน่ะโกราชิวินบาริลงโลยามะเนี่ยบ่บาริลงโลยามะဆိုပရမောက်တော့ဘောက်ဖောင်းဝဲတင်လို့ရမယ်ဘောက်ဖောင်းဝဲတင်တယ်နေတော့ကျွန်တော်မရှင်းပြတော့ဘောက်ဖောင်းဝဲတင်လို့ရမယ်ဘောက်ဖောင်းဝဲတင်ပြီးဖြစ်တဲ့ပြဿနာလေးပဲပြောပြတော့မယ်ဘောက်ဖောင်းဝဲတင်တတ်တယ်เนาะโอเคဘောက်ဖောင်းဝဲတစ်ခုကိုတော့ကြည့်အောင်76D ရဲ့ဘုံဖန်းဝဲပေါ့ဖွင့်ကြည့်လိုက်လို့ပေါက်ကရစာရင်းနဲ့ဖိုရာ၄ခု၅ခုလောက်နဲ့တွေ့မယ်ဝင်ကြည့်လိုက်ရင်ဖိုရာ၅ခုနဲ့ HTML file တစ်ခုစာရွက် file တစ်ခုရှိမယ်ဘူးလို့ဒါ image folder ရဲ့ Facebook image folder ရဲ့ HTML file တစ်ခု HTML ဆိုတာလူဖတ်လို့ရတယ်ပေါ့ဖွင့်ကြည့်လိုက်ရင်ဒီမှာစာတွေရေးထားတယ်ကွန်ပျူတာလည်းနားလည်တယ်လူလည်းဖတ်လို့ရတယ် file တစ်ခုရှိတယ်ဘူလိုဒါ image facebook image ဘူလိုဒါ image folder ထဲမှာဘာရှိလဲဆိုတော့ file နဲ့ file ထပ်ရှိတယ်80 ms image mbn နဲ့ mbrg 80တော့ mbn အဲ့ဒီခုကဘာလုပ်လို့ပေးရလဲဆိုတော့ mbrg ဆိုတာ emmc programmer ကိုပြောတာ emmc programmer 80ဆိုတာ cpu နံပါတ် cpu နံပါတ် qualcomm cpu 8080 msm 8080 qualcomm cpu ရဲ့ model နံပါတ် 8080 သုံးထားတဲ့ phone တွေရဲ့ကို phone တွေရဲ့ emmc ကို program ပြန်လုပ်ပေးမှာကောMBR 80ဆိုတာ EM CPU Qualcomm CPU MSM 80သုံးထားတဲ့ဖုန်းတွေကိုဖုန်းတွေရဲ့ EMMC ကို program ပြန်လုပ်ပေးမှာကောင်း program ပြန်လုပ်ပေးမှာကောင်းဆိုတော့ program ပြန်လုပ်ပေးမှာကောင်းပေါ့အစအနေအဆုံးပြန်ရေးပေးမှာကောင်းအပေါ်က 80.msimage.mbn ကအဲ့ဒါကောင်းပါလေဆိုတော့ဘူးလို့တာအပိုင်းလေးဘူးလို့တာအပိုင်းလေးပြောရရင်တော့ဒီထဲမှာပါတဲ့ကောင်းကဘူးလို့တာအပိုင်းလေးဘူးလို့တာဆိုတဲ့အတိုင်းပဲဒီဖုန်းကိုဘယ်ဘောက်ကိုဝယ်မှာလဲဆုံးဖြတ်ပေးတယ်ဆိုတာအဲ့ကောင်ကအလုံးဖြစ်နေမောဝင်မှာလဲဆုံးဖြတ်ပေးတဲ့အကောင်အလုံးအကောင်က Facebook mode ကိုဝင်မဲ့ file ဆိုတာ Facebook mode ဝင်သွားလိမ့်မယ်ပုံဖောင်းဝဲတင်ပြီးလို့40ရာခိုင်နှုန်းရောက်သွားရင် Facebook mode ကိုဝင်သွား300ချက်ဖြစ်သွားတာသိတယ်မလား300ချက်ဖြစ်သွားတယ်အဲ့ဒါ Facebook mode ကိုဝင်သွားတယ်ကွန်ပျူတာမှာတောကြည့်လိုက်ရင် Facebook mode ကြီးတတိထားကြည့်မြင်တော့သိလိမ့်မယ်ခဏနေတော့ကျွန်တော်ဒီတော့ရှစ်ရှစ်တစ်ချောင်းနဲ့ပြမယ်အခုပြလိုက်ရကြာတယ်အဲ့ဒီအကြီးကဘာလဲMBRG EMMC programmer M ဆိုတာ EMMC ကိုပြောတာ PRG ဆိုတာ programmer ကိုပြောတာ Okay ထိုးလိုက်မယ်ဟာမဝင်ပါလားဟာတော့ခဲ့အောင်ရှိတော့ဘူးတင်နေဒီလိုပေါ့မှာထိုးလိုက်အော်ကွန်ပျူတာကောက်တော့ပုံရတိကြီးတယ်ဒါထိုးလည်းမသိတော့စိတ်မကောင်းဘူးအဲ့လိုပဲဘာထိုးလို့မသိတော့ကောက်ကောင်းနေကြရင်အဲ့တိုင်းပဲဖြစ်တယ်ဘာထိုးလို့မသိတော့ကျတော့ဒီမှာဖုန်းကောင်း USB device on ထားလဲ device manager မှာမလုပ်တော့ကွန်ပျူတာကောက်တော့ပြည့်စုံအောင်ရစီဒီဘက်ကအွန်ထားတယ်ငါမလုတော့ငါမလုတော့ဟောလုတ်သေးလားလုတ်သွားလားမလုတော့မလုနော်ရီစတာချပါရတော့ခဏတော့စောင့်တယ်ကျွန်တော်ဒီတန်ဖန်းထားတဲ့ဟာလေးတစ်ပိုင်းပိတ်ရအောင်